မင်္ဂလာပါရှင်ကျမတို့ခိုင်ပန်းနူပါဒီဗီယိုမြင်တန်ကြားရဲ့နောက်ဆုံးစူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါရှမ်းပြည်မြောက်ပိုင်းလာရှိုခရိုင်တင်ဒီမြို့နယ်ဟိုတုံကျေးရွာတဲ့ကိုပြီးခဲ့တဲ့ရက်ပိုင်းမှာစစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ကြောင့်ရွာသားတဦးသေဆုံးပြီးတော့12ဦးဒဏ်ရာရရှိခဲ့ပြီးနေအိမ်နဲ့မော်တော်ကားတွေပါဖျက်ဆီးသွားတယ်လို့ကိုကံပြင်ကြားရေးကပြောပါတယ်ဧပြီလ26ရက်နေ့ည7နာရီခွဲလောက်မှာစစ်ကောင်စီဘက်ကလေရင်နဲ့ဘုံတစ်ကြိမ်လာကျဲခဲ့ကြအောင်အဆိုပါဘုံဒီဟာနေနှလုံးရဲ့ဘေး2မီတာအကွာဝေးမှာလာရောက်ကြောက်ရွံ့တဲ့အတွက်ကြောင့်နေအိမ်ရောရှက်ထားတဲ့မော်တော်ကားပါပျက်စီးခဲ့ပြီးအိမ်ထဲကလူ73ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့ NNDAA ကိုကန့်တပ်ဖွဲ့ဝင်တွေကစေကူတာဖို့ခေါ်ဆောင်သွားစဉ်မှာလမ်းမှာတူတည်ဆုံးသွားခဲ့လို့သိရပါတယ်စစ်ကောင်စီဘက်ကဘာကြောင့်အခုလိုလာပစ်တယ်ဆိုတာကိုမသိရကြောင်းဒီမတိုင်ခင်ရှေ့ကတော့ကိုကန့်တပ်ဖွဲ့ကကြေးရွာဖွံ့ဖြိုးရေးအတွက်ရွာသားတွေကိုခေါ်ပြီးအစည်းအဝေးလုပ်ခဲ့ကြောင်းသူတို့ကကိုကန့်တပ်ဖွဲ့ဝင်တွေအဲ့ဒီနယ်မြေမှာလာလို့ရှာရဲချင်းပြီးတော့ပြစ်ခတ်တာလို့ယူဆရတယ်လို့ကိုကန့်ပြန်ကြားရေးကပြောပါရှင်ကမ္ဘာလုံသမားနေမိတွေမှာနိုင်ငံတကာမှာရောက်ရှိနေကြတဲ့မြန်မာလူသားတွေကလုံသမားအခွင့်အရေးနဲ့ဒဏ်ညီမြတဲ့လုံစားလက်စားတွေရရှိဖို့ကိုတောင်းဆိုတဲ့အထက်ထိုင်းရောက်မြန်မာနိုင်ငံသားတွေလည်းပါဝင်ခဲ့ကြပါတယ်ဒီသတင်းကိုတော့ဝဝေကပြပို့ထားပါတယ်ရှင်မိလာတရက်နေ့ကမ္ဘာလုံသမားနေမှာတကမ္ဘာလုံးမှာရှိကြတဲ့လုံသမားတွေကအလုံသမားအခွင့်အရေးတွေဒဏ်ညီမြတဲ့လုံခါလာစားတွေနဲ့ဘွဲစားတွေရဲ့ခေါင်းမုံဖျက်မှုတွေစတာတွေကိုကာကွယ်ပေးဖို့တောင်းဆိုနေကြတာပါအဲ့ဒီတဲမှာနိုင်ငံတော်မှာရောက်ရှိနေကြတဲ့မြန်မာလူသားတွေကလည်းသူတို့ရဲ့အခွင့်အရေးတွေကိုတောင်းဆိုခဲ့ကြပါတယ်။ထိုင်းနိုင်ငံချက်မိုက်မြို့မှာရှိတဲ့လူသမားအဖွဲ့အစည်းတွေပူးပေါင်းပြီးလူသမားအခွင့်အရေးတောင်းဆိုချက်ပါ16ချက်ကိုထိုင်းနိုင်ငံနိုင်ငံသားလူသမားစီမံခန့်ခွဲရေးရုံးကိုပေးပို့ခဲ့တယ်လို့ Women Walk Up for Justice ကတာဝန်ရှိသူတယောက်ကပြောပါတယ်။ကိုရဲ့တောင်းဆိုချက်ပေါ့တခုခုလို့ရှင်လို့ရှင်ကိုအဖွဲ့တခုထဲနဲ့မရဘူးဆိုပြီးမှကျမတို့အဖွဲ့ရဒုညအဖွဲ့နဲ့ပေါင်းလိုက်တာပေါ့နော်။အော်16ခုတော့ရှိတယ်မနေ့တုန်းကကျမတို့ကိုစာသွားတာပေါ့နော်စာသွားတင်တာပေါ့။အဓိကတော့ကျမတို့ဟိုပတ်လုတ်ဖို့ကရောပတ်လုတ်ဖို့လဲဗာလဲဝိုင်းစားမှာဝိုင်းစားမှုမလုတ်ခိုင်းပဲနဲ့ခုခုကိုတိုင်ပေါ့အလုတ်တမကိုတိုင်သွားလုတ်နိုင်အောင်လို့အဲဟာလဲပါတယ်တော့ဆိုချက်တစ်ခုပေါ့နော်။နောက်တစ်ခုကဟိုလူမှုပုံရုံရေကဆိုတဲ့ဟာဟိုသူတို့ရဲ့ဥပဒေကရှိတာအသက်55နှစ်ပြည့်လို့ရှိရင်ပေါ့အဲပက်ဆန်ကပြန်ရမှာပေါ့ကိုတွင်ထားတဲ့ပက်ဆန်ပေါ့လူမှုပုံရုံရေကမှာဒါပေမဲ့ငါတို့ဗမာပြည်သားတွေကအသက်မပြည့်55နှစ်မပြည့်ပြီးတော့ပြန်ချင်တယ်လို့ရှိတယ်အဲဒါပေမဲ့အဲပက်ဆန်တော့မရဘူးပေါ့အဲဥပမာဗမာပြည်သားတွေပြန်ချင်လို့ရှိရင်အဲပက်ဆန်ကိုပြန်ဖုံနိုင်အောင်ဆိုတဲ့တောင်းဆိုချက်လည်းပါတယ်ရှင်ချင်းမိုင်မှာတော့အလုသမားဖွဲ့စည်းတွေရွှေပြောင်းလုသမားတွေနဲ့လင်းလုသားတွေပါအဝင်လူ300နီးပါးကလမ်းလျှောက်ဆန္ဒပြတောင်းဆိုခဲ့ကြတာပါထိုင်းရောက်မြန်မာအခြေခံလုသမားတွေကလောက်ခလာစာနေပါတာတွေပြင်လူမှုဖူလုံကြီးမရတာနဲ့ဒဏ်ညညီများတဲ့ခံစား권တွေဆုံးရှုံးနေရလို့ဆိုပါတယ်အဲ့ဒီအတွက်ထိုင်းရောက်မြန်မာလုသမားတွေပြင်ထိုင်းနိုင်ငံကလုသမားတွေအတွက်ကိုပါလုသမားဖွဲ့တွေပူးပေါင်းပြီးအခုလိုတောင်းဆိုခဲ့တာလို့ MAB Foundation ရဲ့အတိုင်ပင်ခံကပြောပါတယ်အမြောက်ပိုင်းကိုညက်အဖွဲ့စည်းပူပေါင်းပြီးတော့လှုပ်ကြတာပေါ့နော်အဖွဲ့စည်းတွေကတော့အားလုံးပေါင်းဟိုပေါ့56ဖွဲ့လောက်ရှိတော့ပေါ့နော်တို့ရွှေပြောင်းလုံသမားတွေတော့ရောထိုင်းနိုင်ငံအလုံသမားတမကအဖွဲ့တော့ရောပြီးတော့တခြားလှုပ်ဆောင်နေတဲ့အလုံသမားအဖွဲ့တွေပါပေါင်းပူပေါင်းပါဝင်ပြီးတော့ကျွန်တော်တို့ရဲ့ရတင်ရထိုက်တဲ့ခွင့်ရေးတွေကိုတောင်းဆိုကြတာပေါ့နော်ဒီရွှေပြောင်းလုံသမားတွေလှုပ်နေတဲ့ဟွာပေါ့ဟိုအိမ်ဖော်အလုတ်တမအိမ်ဖော်အလုတ်တမခါကြတော့သူတို့အိမ်ဖော်အလုတ်တမမှာလည်းအလုတ်လုတ်တာဒီပင်ပန်းမှုတွေရှိတယ်ဒါပေမဲ့လူမှုပူလုံရေးဝင်ခွင့်မရအောင်အဲကြောင့်မို့လူမှုပူလုံရေးဝင်ခွင့်ရအောင်စီစဉ်ဟောပေါ့ဟိုချမှတ်ပေးဖို့ပေါ့နော်နောက်တစ်ခုခါကြတော့လုတ်အားခတန်းတူညီမျှရဖို့ပေါ့နော်ထိုင်းနိုင်ငံမှာရောက်ရှိနေကြတဲ့မြန်မာလူသမားတွေကဘန်ကောက်ချင်းမိုင်မဲဆောက်စရဲမျိုးတွေမှာအလုသမားခွင့်ရရရှိဖို့တောင်းဆိုတာတွေကိုတပြိုင်နက်တည်းပြုလုပ်ခဲ့ပြီးမလေးရှားမှာရောက်ရှိနေကြတဲ့မြန်မာနိုင်ငံသားတွေကပါလှုပ်ဆောင်ခဲ့ကြပါသေးတယ်။မြန်မာနိုင်ငံမှာတော့စစ်အုပ်စုအာဏာသိမ်းတဲ့အတွက်အလုသမားခွင့်ရပြေးဝရဖို့ကိုအလုသမားဖွဲ့စည်းတွေကစာထုတ်တောင်းဆိုတာတွေကိုလှုပ်ဆောင်ခဲ့ပါတယ်။လက်ရှိမြန်မာနိုင်ငံမှာအလုလမဲဖြစ်နေတဲ့အလုသမားသက်တမ်းကျော်ရှိနေပေမဲ့အလုသမားတွေရဲ့လုံခလာစာလူမှုဖူလုံရေးနဲ့အလုသမားခွင့်ရတွေကိုပြေးဝရအောင်ဖော်ဆောင်ပေးမယ်လို့စစ်ကောင်ဆောင်ရဲ့မေဒီနစ်တဝန်လာမှာပြောဆိုထားပါတယ်။ NUG ရဲ့လူ့သမားရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးနိုင်သူဝနာရဲ့မေဒီနစ်အခမ်းအနားမိကွန်းထဲမှာတော့
လက်ရှိကြာကာလမှာစီရီယမ်လုံသမားတွေလောက်ကန်ရရှိဖို့လှုံ့ဆော်ပေးနေပြီ။ပြန်လည်တိဆောက်ရေးကာလတွေမှာလည်းလုံသမားရေးရာဥပဒေမူပေါင်းနဲ့လုံသားတို့ဆွေရေးမြင့်တင်ရေးမူပေါင်းတို့ကိုရွေးဆွဲနေရလို့ပြောကြားထားပါတယ်။ကျွန်မကတော့ဝေပါ။တနင်္သာရီတိုင်းကောတောင်ခိုင်ခမောင်ကြီးမြို့ရှမ်းကိုရွာဒေသနယ်ဇက်ကနေပြီးတော့ထိုင်းနိုင်ငံဘက်ကိုတရားဝင်တင်ပို့တဲ့ရဘာပြားတွေကိုထိုင်းနိုင်ငံတာဝန်ရှိသူတွေကဖမ်းဆီးရမိခဲ့တယ်လို့ရှမ်းအောင်အတန်းတွင်ဌာနကနေသတင်းထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဧပြီလ29ရက်နေ့ကရှမ်းကိုရွာဒေသနယ်နေမီထိဆက်နေတဲ့ဗန်နမ်တောင်ကြီးရွာကိုရေလန့်ခီးကနေတစင်းလှေနဲ့ရဘာပြားအသက်ဆောင်လာတဲ့အချိန်ထိုင်းအထူးတပ်ဖွဲ့25ကနေပြီးတော့သတင်းရရှာဖွေဖမ်းဆီးခဲ့တာဖြစ်တယ်လို့သိရပါတယ်။ဖန်စီရမိတဲ့ရဘာပြားကီလိုချိန်2100လောက်အပြင်တည်ယူဖို့ဆောင်ဆိုင်နေတဲ့သူတွေနဲ့ဘေးတွဲရင်9စီးကိုပါအတူဖန်စီရမိခဲ့တယ်လို့သိရပါဗျ။ဖန်စီမိသူတွေနဲ့ရဘာပြားတွေကိုတော့နှောင်းခဲနဲ့ကအောက်ခွန်ရုံကိုပို့ဆောင်ထားပြီးတရားဝင်ကုန်စီကူတန်းရောင်းဝယ်ဥပဒေအရအေးအေးယူဆောင်ရွက်ဖို့အတွက်ထိန်းသိမ်းထားတယ်လို့သိရပါဗျ။ဒီကနေ့နှစ်တုန်းကလည်းရှမ်းကိုရဒေသမှာရဘာပြားတန်ချိန်ပေါင်းတသန်းကျော်အထိကိုဖန်စီမိခဲ့တာလည်းရှိခဲ့တယ်လို့သိရပါဗျရှင်။ဒီဗီဒီယိုမြင်တဲ့ကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ကျမတို့ခိုင်ပန်းတို့ပါ